လေးရဲ့မျိုးသမီးနဲ့ညီလေးလိုပြီးဆိုခဲ့ရတဲ့ခံစားချက်တွေအခုဒီစင်ပေါ်မှာတတ်တည်ပြလိုက်တာပါပဲခင်ဗျာ။အချစ်တော်ပေါ်ပေါ်ပါတယ်ဒါပေမဲ့အိမ်မက်ဆိုတော့အစတော့ဗျာအဆိုတော်ပေါ့အဆိုတော်ဖြစ်ချင်တယ်သချင်းဆိုချင်တယ်အခုကတော့အဆိုတော်တော့ဖြစ်တာပေါ့နော်ဒါပေမဲ့အနုပညာရှင်တော့မဖြစ်သေးဘူးပေါ့ဒါသချင်းဆိုနေရတာပဲရှိရလေသချင်းကကိုဆိုချင်တဲ့သချင်းဆိုတယ်ဆိုတော့ဒါကိုကဝါသနာရှင်တသာပဲရှိပါတယ်ဟိုအဆိုတော်ဖြစ်အဆိုတော်ပဲဖြစ်တာပေါ့ဦးငယ်ပြောတဲ့ဇာခားလေးတခုကျွန်တော်တတိယလို့ပါအဆိုတော်ကတော့တချင်းဆိုတာပေါ့နော်ဒါပေမဲ့တချင်းဆိုတဲ့လူတိုင်းအဆိုတော်မဟုတ်ဘူးတဲ့ကျွန်တော်ကတော့တချင်းဆိုတဲ့လူပေါ့နော်ဒါအဆိုတော်တော့မတတ်မှတ်လို့မရသေးဘူးပေါ့နော်အဆိုတော်တော့အဆိုတော်ဒါပေမဲ့ဟိုအနုပညာရှင်တယောက်ဖြစ်ဖို့တော့ပိုပြီးဝမ်းသာတွေဖြစ်အောင်မယ်ဆိုတော့ပိုကြိုးစားပါအောင်မယ်အော်ကြိုက်တဲ့သူလည်းရှိသလိုမကြိုက်တဲ့သူလည်းရှိတာပေါ့ဒါပေမဲ့အဲကြိုက်တဲ့သူတွေစီကဟိုအားပေးတာကိုရတယ်ဆိုတော့အားဖြစ်တယ်မကြိုက်တဲ့သူတွေစီကလည်းအဲဟိုအပြုသဘောဆောင်တဲ့ဝေဖန်မှုတွေကိုကျွန်တော်တို့ကြိုဆိုတယ်သူတို့ဝေဖန်မှလည်းတကယ်ကြွားကိုကြည့်ပြီးကိုလည်းပြင်နိုင်မှာပေါ့ဆိုတော့ပြင်စရာလည်းအများကြီးပါအများကြီးတွေ့ပါတယ်ဆိုတော့ပထမခွေမှာအားမရတာတွေအများကြီးပဲခုမှဟိုစိုးရတာကိုခုမှဝုန်းဆိုပြိုင်ပွဲကဘတ်ဘတ်ဘတ်ဆိုသွားပြီးဝန်နာဖြစ်ချက်ချင်းခွေကောက်ထွက်တော့လိုအပ်တာတော့အများကြီးပေါ့ဒါနားထောင်တဲ့သူတွေသိပါတယ်အဲကိုတိုင်ကတော့ရေးရမှာပေါ့ဗျာရေးချင်တယ်ကျွန်တော်ကကိုတိုင်ရေးကိုတိုင်ဆိုတဲ့ဟာလေးကိုလည်းကြိုက်တယ်အိုက်ကွန်ဘိုလေးလေးနော်ကို့ဘာကိုဖန်တီးရတာလည်းကြိုက်တယ်ဒါပေမဲ့ကို့ဘာကိုစိတ်တိုင်းမကြသေးရပါကျွန်တော်အဲ့လောက်လဲဝမ်းသာမပြည့်သေးလို့နေမှာပေါ့ကျွန်တော်တို့က popular ဖြစ်တယ်ပဲပြောရမှာဒါလည်းအမှန်ပဲလေတောင်းငယ်တောင်းငယ်မှန်တယ်လူတိုင်းသိပါတယ်လူတိုင်းနေသိတယ်ပေါ့နော်ကိုဘကြွားလို့ပြောရမှာဒါပေမဲ့အဲ့ဒါအောင်မြင်တယ်လို့ကျွန်တော်မခံယူအောင်မြင်တာလည်းမဟုတ်ဘူးတကယ်ဟိုကျွန်တော်တို့ဆိုရင်ဟိုစီနီယာတွေအများရန်ပြောတယ်ကျွန်တော်ကိုယ်တိုင်လည်းကိုယ့်ဟာကိုသိတယ်ဆိုတော့ဟိုအောင်မြင်တယ်ဆိုတာတသက်ရှိတယ်အောင်မြင်တယ်ဆိုတာဟိုဂီတနယ်ပယ်မှာအောင်မြင်တယ်စီးပွားရေးနယ်ပယ်မှာအောင်မြင်တယ်ဘယ်နယ်ပယ်ပဲဖြစ်ဖြစ်အောင်မြင်တယ်ဆိုတာသူတို့ဟိုအရင်ချင်းတစ်ခုရှိလို့အောင်မြင်တာကျွန်တော်ကြတာဒါသချင်းဆိုတော့စောင့်တော့ပြောလို့သချင်းပဲဆိုနေတာသူရသချင်းနေကြီးပဲအဲဟိုတခုရှိတာလေသချင်းဟိုတန်းငယ်အခုတန်းငယ်ကအောင်မြင်နေပြောအောင်တန်းငယ်ကဘာသချင်းရှိသေးလို့လဲကျွန်တော်အနေနဲ့ popular ဖြစ်တယ်ပဲကျွန်တော်ခံယူတာပါတန်းငယ်အောင်မြင်မှုအတွက်တန်းငယ်ရဲ့သချင်းလေးတော့ရှိဖို့လိုမယ်လေကျွန်တော်ဒါမျိုးလေးဖြစ်အောင်လဲအများကြီးစူးစမ်းအားထုတ်နေရနောက်တော့တခုခတ်သွားတာလေပြိုင်ပွဲကတက်လာတဲ့သူဆိုတော့ဟိုပရိသတ်ကဗုတ်ပေးတာလေဖုတ်ပြီးတော့အဲ့ပြိုင်ပွဲမှာစိုးခဲ့တဲ့သချင်းလေးတွေသူတို့ကစိုးစေးခြင်းနဲ့စိုးစေးခြင်းတော့အောက်ကဥမာမမမူစိုးပါအောင်စိုးပါအောင်ဆိုတော့စိုးရတယ်ဗျဟိုကျွန်တော်မှပရိသတ်ကိုသွားပြီးတော့ဆွမ်းနာပြောသလိုဟိုသွားပြီးကန်လို့မရအောင်လေကျွန်တော်မှစိုးရတယ်ကိုယ်တိုင်စိုးခြင်းလို့ဆိုတာလည်းရှိတယ်သူတို့စိုးခိုင်းလို့ဆိုရတာလည်းရှိတယ်ဆိုတော့ဒါပွဲအနေထားကိုကြည့်ရတယ်မင်္ဂလာဆောင်မှာသွားပြီးတော့ဟိုသမီးစားကွဲတဲ့သချင်းသွတ်ဆုပ်လို့မရသလိုပေါ့နော်အဲ့လိုမျိုးလေးရှိရဲကျွန်တော်တို့ပြိုင်ပွဲဝင်နေရဲဟိုပါပေါ့နော်ဟိုနည်းနည်းကတိတာပေါ့အိုက်ကိစ္စလေးရတော့ကျွန်တော်ဦးငယ်ပေါ့လေးဖြူဦးငယ်ပေါ့ဦးငယ်ပေါ့ဗျာကျွန်တော်အရန်ကြိုက်တာပေါ့